สูสูครับแชมป์มาดินายพิคโลกามีดาร์โรกลัสซินเปคโลเวพิบาร์เรจโรบันลินประเดี๋ยวจโรนักเข้าละวาเรตีบิโรอาเป้เนี่ยบาฮิกมียาเนาะจโรเนาะนักเข้าละวาตีบิอาเป้กงมาบีฮัลโหลเนี่ยสุโรจโรจีซาโลกามาดิโลคโลเรได้ไม่มีบุบุบิยาแชมป์ยามาจโรဒါမပြတ်မစင်းနဲ့ဆက်ပွဲဖြစ်သွားတာပါ like and share နဲ့ကူညီပေးပါဖန်လို့ပို့မဲ့တဲ့ကဘုံကဘုံပြီးမေပလိုင်းမေပလိုင်း one love အမကတော့ဒီဘက်ကကျွန်တော်တို့ no share like လည်းရှိပါတယ်ဘယ်ပါပြီကောင်းနေခင်ဗျဟိုဘက်ခလိုနဲ့ဒီဘက်ကဖွားအပြိုင်နေပွဲပါနဖက်ကစားသမားတွေကတော့ကြောက်ခမန်းလိလိပါပဲခင်ဗျာနော်ဟုတ်ကဲ့တရားစကားကဘာလို့ဆက်ပြီးတော့ကဲကျွန်တော်ကျွန်တော်ရဲ့ like လေးကိုနည်းနည်းမြင့်ပေးမယ်ဗျကြည့်ရတာစင်ပြေအောင်လို့ပါနော်ကွဲကောင်းနေတာလားညီတယ်ဟုတ်တယ်ဦးကျော်ရေးကျွန်တော်ကြည့်လို့စင်ပြေလားဗျဦးကျော်ကျွန်တော်ဒီမှာလောလောဆယ် like ကိုတော့နည်းနည်းလေးထပ်မြင့်လိုက်ပြီဗျကြည့်လို့စင်ပြေအောင်လို့ပါနော်ကျွန်ပွင့်လာ book แรกสวยครับยกมาဒီကမီးဗျအမလေးလေးကျေးဇူးပြုပြီးတော့ရှေ့ကနေဖမ်းပေးကြပါလို့เนาะကျွန်တော်တို့ကျေးဇူးပြုပြီးတော့ဖမ်းပေးပါဖမ်းပေးကြပါကျေးဇူးပြုပြီးတော့ကျွန်တော်ဖုံးလေးမှန်ပါဆိုလို့ပါခိုင်းဘက်ကတဲ့လိုချင်လို့ကူးရတဲ့လောလောဆယ်တော့မရသေးဘူးညီလေးကြီးလို့စင်ပြေလာအောင်မျိုးထွေးတစ်ချက်တော့ရေးပေးပါအောင်เนาะအနိုင်မြင့်လေးတစ်ချက်ပြောပေးပါမာတင်လိုက်ပြီးကိုတည်းရဲ့ကလန်ပုတ်ထားတယ်ကောင်းပါတယ်ဗျအောင်မျိုးထွေးညီလေးတစ်ချက်လေးเนาะပြောပေးပါကြီးလို့စင်ပြေလာလို့ပြပါလေဗျာကိုကျော်ကြီးဟုတ်ကဲ့မင်္ဂလာပါဗျာ like and share လေးနဲ့ကူညီပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ကိုတေးရရိုးရိုးထိုးလိုက်ပြီရိုးရိုးလေးနည်းနည်းကခါပလေးကိုမှထိုးလေသူခေါ်လာပလေးကနှေးနေတယ်ဩနှေးနှေးဆောင်လေကဲတိုင်ကတော့ကျွန်တော်တို့ပလေးခေါ်မှထိုးဖို့နော်ကိုတေးရဟိုသတိပေးထားပါတယ်နည်းနည်းလေးနောက်ဆုတ်လိုက်တဲ့ဆရာကျွန်တော်နည်းနည်းဇွန်းဆွဲထားလို့ပါဇွန်းပြန်ပြန်ပြီးတော့ရှော့ပေးမယ်နော်ကျွန်တော်အလားလောက်ဆိုရလားဗျအလားလောက်ဆိုစင်ပြေလားဗျပေါင်းကြီးပြောကိုရတကယ်လို့စော်ဒီကိုလေလေတွေကကျွန်တော်နည်းနည်းလေးပြင်ပေးမယ်နော်ကျွန်တော်နောက်နည်းနည်းဆုပ်ပေးမယ်နော်ချဲလာခပ်ဟေးဒါလိုက်ရအောင်ကိုဒီမှာဘလောက်လဲဗျကဲအမှတ်ကတော့ရန်ပြောလို့မရတဲ့1 over ကျွန်တော်တို့ထိုင်းမြန်မာတယ်ပွဲလေးဆိုတော့ like and share လေးနဲ့တစ်ချက်ကူညီပေးပါခင်ဗျာနော်โอเคရပြီတဲ့ဟုတ်ကဲ့ပါဝေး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 ဟိုတည်းအဲ့ရိုးရုံးပါဝင်မယ်တို့ကျွန်တော်တို့ဟိုဘက်ကတော့ဘဲခရိုကအရင်ကလည်းဒီကွင်းမှာလာရောက်ခက်ကစားပူပါတယ်နော်ဟိုဘက်ကလစ်ဖြစ်ဝင်လာတဲ့တယောက်ကိုပဲကျွန်တော်တို့မသိတာပါဝေးပါတယ်ခိမ့်ထက်တဲ့ဦးမလာဘူးလားဟုတ်ကဲ့ကြုံတွန်းသားလေးရေမလာပါဘူးဗျနော်ဟိမ့်ထက်တို့တဲ့ဦးတို့ဘဲကွင်းမှာရှိနေလဲကျွန်တော်မသိဘူးဗျနော်ကဲတူးလက်ပါတူးလက်မှာအထူးတက်ချင်းနေနဲ့ကျွန်တော်တို့စောင့်ကြည့်ရမယ်မကတော့နော်နံပါတ်တမတ်ဖြစ်ပါတယ်ဟိုတရေတရလာပြီးပေါက်တယ်ကောင်းတယ်ဗျအမကတော့ရန်ပြူလို့မရတဲ့1 2ကိုရောက်ရှိသွားပါပြီဒီဘက်ကတော့ကျွန်တော်တို့မြန်မာဘက်ကတရေเนาะအမှတ်ကြီးလိုပဲဖြစ်ပါတယ်ဟိုဘက်ကတော့ကျွန်တော်တို့ဒါကလက်စင်းညီလေးတွေဖြစ်ပါတယ်เนาะဒါထိုင်းလူမျိုးလေးတွေပါဘဲခလိုနဲ့ဒါဟိုဘက်ကညာဘက်လက်တမားလေးပဲဖြစ်ပါတယ်ဝေးတယ်ဗျလိုက်အောင်ရှယ်လေးနဲ့ကူညီပေးကြပါဦးလို့ကဲအားလုံးကိုထူးကျေးဇူးတင်ပါတယ်เนาะဟိုဖုန်းကနေရှေ့ရအောင်ဟိုဖုန်းကနေရှေ့ရအောင်ကျွန်တော်မိပါဘူးကျားတယ်ကျားတယ်ဝေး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 ဝင်းတယ်ဝင်းတယ်ဝေးတယ်ဝေးတယ်ကျားတယ်ကျားတယ်ဆက်စံတေးဘာကပ်ဆက်စံမိတ်မာကပ်ဖုန်းချိုင်းခါချိုင်းခါဖီဆက်စံမိတ်မာခါလျှံဘာကပ်ဟာလျှံနာနာတော့နေလားครับไปน้องเปิ้มแตกครับวินเมรุก็วินมาได้นะครับมาก็တော့อทูไม่เปล่าได้ตู้อ้อโหยောက်ชื่อตัวบาบีวินโหวินเมรุยูทูบอะไรเนี่ยยูทูบยูทูบตรังละละกนี่ยูทูบอ๋อยูทูบเมตตาไปหมดแล้วเน็ตสูงโพดมิงกะลาบาบินซอเอ้มิงกะลาบาง่าอะไรหลูซ่าน่ะจะไปกว่าตู้เนี่ยไลน์ดิง่าได้มาชื่อดิไอ้มิงลาบ่ามิงลาบ่ตุ๊ยเด้อยังไม่ได้เลยครับสวัสดีคุณบุญเรืองครับมาเปิดสวยครับมาดินไล่พี่ตะเยป่าวเด้ก๋องมาเด้พี่อ่ะเฮ้ยครับพี่ผมมาโทษกูอ่ะครับผมเอาป่ะเด้จรเราดิบ่าตองแก่တော့นี้ปะผิดตองแก่ตองมาอยู่ท่าตาตุ้ยอ่ะบ่าเด้สวัสดีคุณชาติชายครับอยากคุยไอ้เต๋เดี๋ยวจะให้พี่หาเรียมอยู่ครับตอนนี้เต็มอยู่ที่2 ท่อครับโรงแรมด้านเมียนมาเสิร์ฟโอเค
ดูออทวายเปียอทูไม่เปียวได้ดูออยောက်ชิทวายไปเบคโลกันพี่อะมะเน่ดิเฉลอกกาไปจ้ะพงกวยวามาจ้องโหลบาโหมามาจ้องเราไอ้เมียนๆชี้เตยจีบีเปียเราก็เนาะอันนี้หาคนเตะ1คน1คนได้มั้ยอันนี้คนเดียวแล้วครับพี่นายานายาในนายานายาได้ได้ครับได้ครับจะให้ซิงโครนี่อยู่งานคู่นี้หลิวเสกน่าจะสนุกครับโอ้ยเสกสัตว์ทับทองมาสนามนี้ยังไม่รอดนะครับคุณหลิวครับเช่นนี้ได้เป็นใครเสกกับแปะยังไม่ได้ใช่เพิ่งมาก็เคยมาดีไปเพิ่งเสกมาโอเคเดี๋ยวก่อนสวยครับตั้งไปอย่างนี้อูบะอูบะครับครับได้ก่อนนี่เปี้ยงมาเช่ๆพี่เราความสูงของเน็ตนี่น่าจะประมาณ180หน่อยนะเล่นอังกฤษอาเมนเดียวมันเล่นเราหน่อยมาเป็นผมมีไปที่ไหนไหมตัวใช่ก็2เท่าครับกันโอ้โหเจ้าบีโลเราแชนไลค์ก็ตัวมันเนี่ยจนไล่ตามมันเนาะพงลีกวยมาจ่อเลยแชนไลค์ก็มันมาแล้วจนไลค์ก็มันมาเนี่ยดีครับต่อมาเนี่ยโหลเชลเอาแหละที่อยู่ดีเลยนะเพื่อนโอ้โหคอมเมนต์ไม่ได้เลยครับต้องตะก้อตลอดครับไอ้เล่นมือเชี่ยนี่ไปกันชิลงเก่าเลยอยู่เลยโอ้โหเจ้าบีโลเมียนๆเลยไอ้เชิงญาบาโลโอเคอยู่มาตู้แม่มาอยากเก่าไอ้ชิโอ้ยชิลบาชิบาเก่ากูมีโลโอ้ว่าเบเกอร์ว่าละพี่ๆย้ายจ้ะบ่ายกทางครับฉ่อเลยเปียบลาจิเลยสรอดีปวยอ่ะเนาะสับปวยสรอไม่มาบ่าวดีอ่ะคลาสซีนเนี่ยพี่โดด2200เด้บ่าเปียซ้อราก็เนาะโอเคยาบีเนี่ย42อ่ะ42ใช่ครับ42ครับ42ครับ42บ่าอ่ะมาก็24บ่า24ครับครับผมมา24บาแชมป์ก็4บาเมียมาบ่า2บาเปียเปิดไม่ดีเท่าไหร่ยกครับยายบีโลไม่เป็นไรเดี๋ยวยกเองไม่เป็นไรชาวเมียนมาครับเย็นดีครับโอเคครับแกจองกันนี่แหละอ่องแท้ญีเล่มิงลาบาโลคือเปิดสวยครับเนี่ยยกมาเดินไล่บีเปียกันบีเอาเนี่ยพี่ไม่จ่อแล้วจ่อแล้วจ่อแล้วไปก็ที่ตลอดเลยนี่กูนี่กูความกดแชร์นะครับต้องชมที่รับชมอยู่นะวันนี้มีคู่ใหม่ไม่มากเว้ยไม่เอาประมาณ3คู่นะครับเป็นคู่ใหญ่ๆที่มาได้เนาะที่มาได้เนาะโอเคว่ะเราอินเตอร์ว่าเนาะกองมวยในปวยนี้ตัวเปวยัตตะส่งมาจี้เนี่ยบาได้มาจี้มาเดินไล่บีโอเดียป่าวได้ก็มาเลยเปียเนาะกูตะเยพวาตะลงอ่ะเนี่ยเมมาปริตัตฤดูอมยาปิ้งซีเลยเปียไลค์ก็บลูเลยกว่าที่นี่แหละ7ตะหยอกก็ตัดมาแล้วพี่ไทยมันก็โหลจินโลกูยิไทยมันก็โหลจินโลสอไม่ย่าတော့วุญญีครับปังทางด้านเมียนมาส่องส่องพี่ครับบาโหลเนาะคือตามสไตล์ของเค้าเนี่ยคือกรรมการเตือนหลายครั้งแล้วนะครับว่าโทราบีเปียมาจีเบมาเดินไล่บีปอกเด้ก้องมาเลยเปียไลอัมเชลลี่เนี่ยเฉลาะกุญญีไปจ้ะบ่าวเปียเนาะจี้โลซินปีลาตัวแล้วเปียวไปบ่าวเนาะแล้วครับกรรมการเท่านั้นครับเฮ้ยเดี๋ยวไดก็တော့ยกชื่อเลยครับเปียเนาะတိုင်းကတော့ဒါသူပလေးခေါ်มาထိုးရမယ်ဒါမှန်ပါတယ်ဗျเนาะကျွန်တော်တို့ respect ရှိရမယ်เนาะဘာဖြစ်လို့လဲဆိုတော့ respect ရှိရပါမယ်ကျွန်တော်တို့เนาะတိုင်းကို respect ရှိရပါမယ်ဟုတ်ပါတယ်เนาะဟုတ်ကဲ့ line and share link နဲ့ကူညီပေးကြပါအောင်ဗျเนาะခလိုက်ပေါ်အောင်ရန်လေးဖြစ်ရန်လေးဖြစ်ကံပြီဗျကော်ဒီမန်ဗလာခြိုက်ခစီထောက်ที่เข้าเนี่ยมาผิดจะตัวได้แล้วเนี่ยท้ายไลน์อ่ะติ๊ดๆว่ะว่ะเน็ตสูงบ่แอปสูงครับติ๊ดนี่ล่ะไลน์อ่ะติ๊ดๆๆโหตะเย่ปัดท่าเลยเค้าเนี่ยยังมีตัวพี่เนี่ยมาเดินไล่พี่กันพี่เนี่ยก้องเนี่ยเนี่ย64ยาวมิงลาบาเนี่ยเยเลยเยเลยนะโหลเยเลยเอาฝั่งนู้นได้ยังเตียะเด้โหบักเตียะเด้โหบักเตียะโหบักเตียะโหลပြောတာသူပြောတာฝั่งนู้นโหบักတပတ်ကိုပြောရအောင်တပတ်ကိုတပတ်ကိုနေပတ်နေပတ်
ปเอาใหม่ครับมาตุ้มเรื่องต้องคอยเบิ้งครับว่าเนี่ยเลยตัวบุรีคนไทยมีลูกทำทีเด็ดขาดครับเปเล่ดีโทท่าเลยพี่เปเล่เขารู้กันมีปัญหาเลยก็เนี่ยพี่ที่อายุเมื่อไหร่ก็เดี๋ยวดิเชนี่อ่ะงาเสียงาเสียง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 เอาไหมไม่มีเดียวไม่มีเดียวไม่มีเดียวแล้วมันไม่ชิวเลยโอ้ไม่มีตันตันหมดแล้วเลยพี่ท้ายนี่เอาเด็ดนามีก็บลูคอเล่เด็ดจนโอ้ยนั่นไม่ตีหูยาเนาะแต่แม่เมจีไม่ยามเลยพี่ครับนี่โอ้คนไทยชื่ออะไรครับนี่เว้ยนี่เว้ยจิมนี่เว้ยเด็ดข้าวเนื้อชื่ออะไรครับพี่น้องนี่ชื่อปึ้มชึมปึ้มเฮ้ยปึ้มอ๋อชึมเสื้อสีดำชื่ออ๋อโอเคป่ะดิอเมยองเนี่ยญีเล้นามเองก็ชื่อมาผมก็ก็ปึ้มอ่ะนะสีดำชื่อจินจิมอ๋อใช่มั้ยครับใช่ๆๆๆครับปึ้มปึ้มเนี่ยจินเนี่ยป่ะเนาะเดี๋ยวတော့ปอกจีนเนี่ยรู้ป่ะเดี๋ยวสวัสดีครับปอกจีนเนี่ยบะเราจีเลยสรุปญีนี่อยู่ที่ป่วย2200ได้ป่ะเนาะตูรู้ว่าแหละกูตะเยโอ้มาคัดเยคัดเยเนี่ยคัดตาป่ะกูตะเยโอ้จะตูรู้อ่ะตีนี่เลยเก๋ตังก็รอลองบอพี่จ้องเปียวท้าบาระเอาละเว้ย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 โหบาระเว้ยบาระครับเนี่ยจ้าเด้จ้าเด้เว้ยเว้ยเว้ยดิเช้าจังเนี่ยตื้อพี่ตะเลเบ้เนี่ยจังเนี่ยตื้อพี่ผมไทยเสือมาลองบอพี่บาระโหดิมาบล่ะจ้าเด้จ้าเด้มาก็รอซิออบาหอบท้าโหวัดตึกนี่เดี๋ยวผมแม่มาเนี่ยๆๆโอเคมอดูตู้เป้ดิคณะฮะจังตื้อเราอ่ะมันก็แล้วโอเค76ก็ผิดตัวมาพี่20เลยจองไอ้เมียนๆเชิงได้ขึ้นมาพี่อ่ะเนาะเราจะพ้งนี่มามาจောက်ลูกบาไอ้กูเมียนๆเชิงขึ้นมาพี่ฮะจองว่ากูไอ้เมียนๆเชิงขึ้นมาบันลินกลาเลยเยๆดอกต่ายมันไม่ไต่บันเลยลูกพ้งมามาดิมาอธิมคันผิดพ้งอ่ะเนเน่ลောက်ทีไล่สอดโดเลยดิผิดๆกูน้องจิ๊บน้องจิ๊บกัมมี่กองเนี่ยพี่เนาะเราอเนกอย่างมวยส่งกูเซียนยันท่าได้เนาะเบคโลก็จิ๊บจิ๊บลูกขอบาเลยเจ้าเนาะจิ้มโอบากะเนาะอย่าชิชิเนี่ยญีเลยก็တော့ตื้นมาลูกเนาะกูเว้ยบาเรกูบังเอิญอะไรขอนะบะแดดนี่ชาดิเล่ชาดิเล่เล่ไปอ้าดิเล่กုံนะกูเบยมิงลาบาเฮ้ย7 6อ่ะ7 6อ่ะใช่ครับใช่ครับหอบ7ครับหอบตัว7ครับผมหอบตัว7ครับแต่พบตอนเจ็ดครับแอดมินจับมา200แล้วครับเดี๋ยวคุยชัยมาซะเนาะเนาะอย่าโทรดิครับน้องจิ้งสาบิโทรทารามีด้วยอะไรเปียเดี๋ยวมาเปิดสู่คุยชัยมาเนาะมาตีไปไล่พี่โกตะเยบัดท่าเด้เปียตะเยลาบีโซเด้ลาบีเลญีเด้โอเคป่ะเนาะไอดอลเยกองซูลาแก่มาเปียมาจามีอาซีดิแล้วตอกลงยาบาเด้โหลเนาะคุยชัยมาเนาะ9แมต6แมตป่ะจิมกันเน่กวนมาเลยเปียจนเราดีบักก็เมียนๆตะแมตะไปจีนเลยเปียบัดเฉยซีจีนโหลบ่าจนจายพ้งมามาจောက်โหลบ่าจนเสียกุ้ยเมียวแล้วดีตะลงกวนอะติเวไม่ไปတော့บ่าวูเด้ห่มมาปลั่นชะพี่โหลเปียวพี่ตัวบ่าพี่เสียกุ้ยเมียวเยอาเร6พี่อโชเยซาเนบีโหลโชเยเล่บ่าเลยเยเล่แลลาไต่บ่าวကဲရေးတဲ့ဟိုမှာကျွန်တော်ဆရာပြောကုန်ပြီနော်ရှမ်းနေပါရောဒီဘက်ရောဆရာရေဘူးလေးတွေဆင်မြန်းပေးလိုက်ပါဦးလို့ဟာပါလဲမရဘူးအမရဘူးလေမရဘူးတဲ့မမလည်းတော့ပြောကုန်ပြီပြီးအောင်လွန်နေပြီအောင်လွန်နေဆိုရဲမရဘူးပါပါလဲလို့ကြည်ရေးတက်လင်းไทยလေးပါမှာခက်လင်းခွန်ไทยကိုကျွန်တော်တော့ခုနှစ်မှတ်6မှတ်ပါထိုင်းဘက်က6မှတ်ကျွန်တော်တို့ကိုတရေတို့ဘက်ကခုနှစ်မှတ်ပါဒီဘွေတော့ပါစားအောက်ခံစားပြစ်နှစ်ပတ်ရိုးရိုးပါကောင်းတယ်ဗျာအေးချိန်မှာကြာသွားပါတယ်ချိန်အေးချိန်လို့ကျွန်တော်ရမ်းပြောပါတယ်အေးချိန်သွားလို့ရမ်းပြောပါပြီဘာလို့ကျွန်တော်ဖုံးမပွဲတော့ဘူးလေအေးချိန်သွားလို့เนาะဒီဘက်ကအရက်ရှည်ရှည်နဲ့ဒါညီလေးကတော့တန်းတယ်နောင်နောင်ချင်းမှာနောင်ချင်းမှာဟုတ်ပါဒီကောင်ဒီကောင်ပေါ့ဒီဘက်ကကျင်းကောင်နာမယ်ဖုံးဟုတ်ပါတယ်ကျွန်တော်တို့မှာထိုင်းချောလေးတွေလာနေပြီเนาะထိုင်းမလေးတွေလာအပေးနေပါတယ်เนาะအိမ်မလေးတွေကိုတစ်ချက်ရှိုးပါကျွန်တော်ပြီးရင်ဆွဲပြီးတော့ပြမယ်နော်ဇွန်ဆွဲပြီးတော့ပြမယ်ကျွန်တော်တို့မြန်မာတွေကဒါသူတို့ရဲ့ဒါသူတို့ရဲ့တော့မိမတွေပဲဖြစ်ပါတယ်ဘူးလို့မရပါဘူးနော်ကြီးလို့ပဲရမယ်ဘူးလို့မရပါဘူးဟုတ်ပါဘူးဒီကဆက်လုံးခါနော်ဆက်လုံးခါနော်ဒီဘူးကြီးလေကဲဇွန်နဲ့ဆွဲပြလိုက်ပြီနော်ကျွန်တော်တို့အနီးကကြီးလို့ရအောင်လို့ပါပင်မြောင်းလမ်းครับနော်ဒီဘက်ပင်ဟိုဘက်ကချင်းမာလို့ဘူးညာနောင်ချင်းကန်းနဲ့ကောင်းပါတယ်ဗျ
လွေပေါ်မှာလွင့်ပြန်နေတယ်နော်ဒါရှမ်းလေးတွေပဲဖြစ်ပါတယ်မော်ပြေမော်ပြေချောင်းချောင်းမတ်ဒါရှစ်မတ်ဖြစ်သွားပါပြီကော်မီကိုမော်ပြေကော်မီရိုးရိုးလေးရှိဘတ်ထားတယ်ဒါနောင်ချင်းစပစ်ပိုက်မကျော်ဘူးဗျတေရောင်းမလိုက်ပြီချဲနေကိုယ်တွေအပြောသူတို့ကအဲ့လိုမျိုးတွေအပြောပဲသူတို့လိုက်လိုက်အဲ့လိုလောသူတို့ကဒါခြေသားနေမို့ခြေသားဟိုပိမ့်ပိမ့်ကြီးနဲ့အဖိုးကြီးတွေအဲ့ဒီလူတွေကသိနေချီမာဝေးတယ်ဗျာလူပေါ်ပေးရတာမကတော့နိုင်စစ်ပါဗျာမော်လဲမော်လဲတေရကောမီရောကောမီရောဘယ်တဲ့ဖိုးထားတယ်လိုက်သေးတယ်နောင်ချင်းညာနဲ့ပြန်ပို့ထားတယ်ကိုတည်းရလှန်ချထားပြီးတယ်မကြီးမပြီးတယ်တည်းပေါက်ပြီးကောင်းနေဗျာနော်ဘယင်းနဲ့ဘယင်းဘယင်းဘာဖြစ်လို့လဲတဲ့ဘယင်းဘာမှမဖြစ်ဘူးလေဒီနေ့ကပြီးမိုင်ပိတ်ရပါညီလေးရေနော်တိုက်ဦးသားလေးချစ်တဲ့ရခိုင်သူလေးရေနော်နင်းနေနေအဲ့လေကောမီကောမီမော်ဒယ်လွင့်နေတဲ့တော့လွင့်ပေးတဲ့အကိုကြီးရဲ့နာမည်ဘယ်လိုခေါ်လဲတဲ့ဟိုကကျွန်တော် international ဘဂင်ပဲဖြစ်ပါတယ်တမ်ဘုဒါတော့ကျွန်တော်ဆရာကူးမျိုးဆရာကြီးရေစာပြီးတော့အချိုရေးလေးလုပ်ပါဦးရေမတော့တော့ဘူးအေးပဲတောက်မယ်ရေပါရေတောက်ပါလားကျွန်တော်လစ်ပိုတောက်မယ်ဗျာငမန်းကကုန်ပြီဆိုဥပူလေးကျွန်တော်ရေးထည့်သွားတာဆရာအဲ့ဒါငမန်းတောက်မယ်ဆရာကျွန်တော်ဆရာတော့အဲ့လိုချစ်ဖို့ကောင်းတာပါဒီနေ့ကျွန်တော်ကစုံကင်းတွေကယုံထွက်တဲ့နေ့ဆိုတော့ဒါကျွန်တော်ဆရာဒါသဘောတွေကောင်းနေမှာဆရာဆရာဒီမှာပေးလိုက်လေရှမ်းနေကိုပေးလိုက်ရေဘူးဟုတ်ပါတယ်အဖိုက်စီကိုထိုးပါတယ်တင်မဖះပြောပေးပါမယ်ဖះစေမလားခါဘုံစေမလားအဘောင်းကြီးလဲကျက်တော့စစ်စေမလားလို့စေမလားဩကျက်တော့စစ်ခါကျက်တော့စစ်ခါပြီကျတော့စစ်ဆောင်ရက်စကရက်ဖေးနင်ကဲကဲနားရတယ်ခပ်အော်မဖြစ်လိုက်ခပ်ဘုံခပ်ခပ်ဘုံသူနိနောင်ချိုင်းသေးကင်လိုက်ခပ်စီရမ်ပတိတပ်ပတိထိုင်ချိုင်းခပ်ဘုံဒါမဲ့သူကသူမျက်ရည်မတောက်ဘူးနော်သူတို့ကသူတို့ပဲတောက်တယ်ဟုတ်တယ်သူတို့ရှမ်းနေရမင်းရောဟုတ်တယ်မဖြစ်လိုက်ခပ်မဖြစ်လိုက်မဖြစ်လိုက်မပေးနေတာဟုတ်တယ်ပောက်ကြရတယ်သူတို့အဲ့လိုလေအဲ့ဒါအဲ့ဒါစီကံကောင်းတယ်နော်မိုက်တယ်နော်သူများရေလုံးဝမတော့ဘူးသူတို့ဘာလို့ဒီဘက်ဟိုတကားပေါ်မှာတခါလဲယူတာမှားครับโอ้ยอย่ามายอมสอบสวนเลยครับဟုတ်တယ်ရှမ်းနေတိုင်းမဆရာသူတို့ရှမ်းပြိုင်ပွဲတွေမှာဆိုလုံးဝအိုးပင်ကျွေးထားတာကျွန်တော်တို့လေးတို့နဲ့သွားခတ်တာအကြိုက်စားပဲမြန်မာဆိုလို့လဲဒုတ်တသိန်းနဲ့ပါတယ်ကွာပြိုင်ပွဲမှာဆက်စားပြီးပြန်လာစားပြီးပြန်လာတာပေါ့ချင်းခတ်တာတပွဲပဲနိုင်တာပေါ့ဖိုင်းအင်းကြီးအမဲနဲ့កောင်းရတယ်កောင်းတယ်နော်ဟုတ်ပါတယ်ဗျဒီကွင်းကိုဒါသူနှကောင်းမြောက်ပါနော်အရင်ခောက်ကလည်းလာဘူးပါတယ်ဒါအမဲနဲ့កောင်းတာအရင်ခောက်ကဒါ9ပြည့်30တောင်កានတာအကျွတ်ကြီးပြီရင်းကြီးပါပဲဟုတ်ပါတယ်သူကမန်းထားလာတာမသိပါဘူးเนาะအရင်ခောက်ကဒီကအောင်မိုးဦးရဲ့ပြန်လွှားရဲ့ကိုနှစ်နှစ်ခတ်သွားတာပါမကတော့ကဲဘယ်ဘက်ကမှမတက်သေးပါဘူးဗျကျွန်တော်တော့ခုနှစ်မှတ်10မှတ်ပါမကြော်ဘူးဗျဖစ်ချင်းနီချူချူလိုက်ဟမ်ဘွန်းဘွန်းအော်ဘွန်းခါဘုံခါဘုံဒီဘက်ကအရက်ရှည်ရှည်နဲ့ချင်းလုံးတစ်သိန်းနဲ့အင်ကြီးနော်အင်ကြီးနဲ့နော်အရက်ရှည်နဲ့ညီကတော့နောင်ကျင်းပဲဖြစ်ပါတယ်ဟောနောင်ဘွန်းနောင်ဘွန်းပဲဖြစ်ပါတယ်ဟိုဘက်အမဲအောင်ဝိဆုံးဆင်မြန်းထားတာကတော့နောင်ကျင်းပဲဖြစ်ပါတယ်နမကျင်းလားမချိုင်မချိုင်ပြီနောင်ကျင်းကျင်းအာနောင်ကျင်းကျင်းကျင်းချက်ပြမပေါ်သူကကျင်းနေတော့တယ်မင်းထိုင်းဘက်ကလိုချင်တယ်လုံနေနဲ့ထိုင်းဘက်ကလိုချင်ကုန်တော့မယ်လူလဲယူပေးမယ်လို့အောင်မျိုးထွေးအောင်မျိုးထွေးတနားခံပြီးတော့ယူပေးမယ်လို့အောင်မျိုးထွေးကလာကလာကျွန်တော်တပည့်ရဲရလာဖဲကြော်လားတင်မဖះဦးစင်းမမတက်ပါဘူးဟောင်းလို့ရနော်ဒီပြောတယ်သူမကပ်ဘူးပြောတယ်ဟိုမှာသူလစ်ကိုတော့ဝင်ခက်ခိုင်းတယ်သူလစ်မခက်လို့ WiFi လေးကောင်းပြီပါ WiFi လေးမိသွားပြပွန်းတဲတဲ့ပွဲကိုနောင်ချင်းအိုးဆွေမလေးကအိဗရာမာနော်လှပါတဲ့နော်ပြောက်ွက်တစ်ခုကိုပြသွားတာဖြစ်ပါတယ်နော်ဒါတော့လှလှပပနော်ပြသွားတာတော့နောင်ချင်းမဲ့ဖြစ်ပါတယ်น้องจิ้มไปဖြစ်มาเลยน้องจิ้มจิ้มยอดไม่ใช่นันจิ้มครับโอ้ยบ่ได้โกมาเลยเปียโหบ่าโกตะเย่เนาะโมโจพัวอะไรอีมันมาทันเลยเนี่ยกาลุไม่อยากบ่ครับเนี่ยก้องมามาเลยครับพิงเท่าไหร่ครับคู่นี้ชิ
ริงอยู่ที่ 5,000 บาทครับฟืมเปิดสวยครับฟืมไหลบายยกกามีโอ้โหไปกูหนีตัวไอ้ตัวไดงก็တော့ခေါင်းဘောဖြစ်จ้องပြောတာပါလေမကတော့18ပါ18မှာဘယ်သူတွေလွမ်းရိပ်မနေပြမယ်ဆိုကြည့်ရမယ်ခင်ဗျတော်တော်ဆယ်လွမ်းရိပ်ပြတာတော့ဒါကျင်းရဲ့เนาะမဟေစီလေးပဲဖြစ်ပါတယ်ထိုင်းမာလေးပါမျက်နှာတိတ်မကောင်းပါဘူးเนาะသူဘယ်လေးအမတ်နှိမ့်နေတဲ့အတွက်ကိပယ်สวยครับปื้มยกสวยงามกามีโอ้โหสุดยอดจริงๆเลยครับสุดยอดนี่อะไรลาเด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 แล้วก็ไม่เดใช่ครับสุดยอดเดว่าไล่ตัวลาเดไม่เดอะโลวาสุดยอดจริงๆครับโคชโตปวยเนี่ยไม่ลาတော့ဘူးล่ะเซตท้าပါတယ်ไดวูตาญีเลยเนาะอนุยเลยเว้ยก่อนหน้าเราชิงกันเลยลามาပါเนาะโคชโตคุณน่ะก็เซตท้าပါတယ်ลอลอเซทายเนี่ยญีตัวแล้วตัวรู้ช่องไปไล่ตาบา18ครับตัวที่มาเจอรู้อ่ําก็รอเมียนมาบาตะบัดลาเลยเปียโอ้โหทีนี้ก็တော့เนาะเอเบนามาลาป่าได้ปยากวดดีโอปยานี่ล่ะก็တော့ท้ายหลูမျိုးน้องจิ้มเนี่ยဖြစ်ပါတယ်ဒီဘက်ကတော့အထောင်တာဝန်ကိုယူထားတဲ့အရေးရှိချင်းနဲ့เนาะညီလေးကတော့น้องပွင့်ပါငင်္ဂလာပါကိုအိုင်တော်လေဟာကိုအမွေးရေကိုကြီးတို့တွင်ပါဒီနေ့ခါလေးတွေကိုအဆောင်မစားဘူးလားလို့ထိုင်းစမတ်ဘက်ကိုတဲ့ဖုန်းနည်းနည်းဆောင်းပေးပါဟုတ်ကဲ့ကိုကြီးဆောင်းပေးပါမယ်ဗျဟာဖုန်းကချင်းမှန်ပြီးတော့ဟိုမှာစိတ်ရင်းနေတာဟုတ်သားပဲဟုတ်ကဲ့အိုင်တော်ရေเนาะကွန်ကိုလက်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်အိုက်ဘက်ကိုဆောင်းပေးပါမယ်เนาะဒါဒီအမဲအောင်ဝိဆုံကိုစင်မြန်းထားတာတော့ကျွန်တော်တို့ဒါဗန်လင်ကွင်းကိုနှစ်ခေါက်ရှိပါခင်ဗျာ။ဒါမှမတေဆန်နာမနိုင်ပါဘူးဘယ်ဘာသာဖမားနော်ခေါ့ဖိမ်ဖမားဖမား။အာဘောမနေဝတ်တေဆန်နာညောင်းညောင်းရင်စည်းစာဟုတ်ကဲ့ညောင်းရင်စည်းစာမင်္ဂလာပါဗျာမြန်မာစာအုပ်။နော်ဒါခိုင်းကဖတ်ခိုင်းနေရှေ့စာအုပ်။ရှမ်းလုံမန်းလာဒီကောင်နဲ့အကောင်နဲ့မယ်။ညောင်းရင်စည်းစာရှမ်းလုံမန်းလာဒီမှာဒါကဟိုကရှမ်းကအမတင်တော့ပေါ့။နာမည်ပြောရနာမည်မေးရအမေအာကိုဖတ်စာမကြဲပွေးနာမည်ပွေးနာမည်နဲ့နေရာလေโอเคครับพี่ลาเรียนมาโอเคครับขอบคุณครับไอ้โหไอ้หลูเนี่ยโอ้คุณครับเซเดวิสเวโอเคครับไม่รู้เนี่ยครับน้องชิงกันแจกก็ลั่นถั่วไล่แต่ชั่นจ่านี่เราตุ้ยอ่ะเด้อเปียกะลากว่ามิ้นต่ายโตก็ไต่เลยกะลามิ้นไม่รู้หรอกไปชอบตัวนี้มาเดี๋ยวว่าเราเนี่ยเฮ้ยเดี๋ยวดูเลยอ่ะเนเน่โตไล่တော့มั้ยกว่าไม่รู้บ้าหรอกဆိုတော့เนเน่လေးโตไปไล่တော့เปียดีเสียพုံးทีเนี่ยล้วนหม่องเลยเปียบลูผิดเลยไม่รู้ကျွန်တော်အလင်းဖောက်တဲ့အလင်းအလင်းမတင်တာတော့တင်နေကြာရင်အလင်းကုန်နေပြီကျွန်တော်တင်ထားတယ်ကျွန်တော် wifi နဲ့ဆရာ wifi နဲ့ပဲလွှင့်နေတယ်ဥစား wifi နဲ့ဥစားအလင်းဖုန်းနဲ့ပဲဆိုင်ကျွန်တော်နေကျွန်တော်တော့တည့်ပြီးထားပါပြီဒါကတော့နောက်ပုံမှန်ဖြစ်ပါတယ်မောင်ငယ်မင်္ဂလာပါဟုတ်ကဲ့ပါအရာဦးစင်ဘယ်နဲ့ဟာတော့လေွားတာပါဘယ်ဦးစင်လဲတို့ဦးစင်တို့ဦးစင်မဟုတ်ဘူးအာချင်းလုံးဆရာတော်မဟုတ်ဒါပေမဲ့ तू ကလည်းချင်းလုံးဆရာတော်ပဲချင်းပွဲကိုဒါဆက်ဆိုင်မဟုတ်လေဦးစင်ကနှစ်ပါးရှိတာရောက်တော့ရဒါပေမဲ့ကျွန်မမသွားတော့မမောက်ဆောင်ပြည့်နေကျွန်တော်တော့ဟိုကရိုးရိုးတို့လည်းဒါဆာချုပ်ဆရာတော်ဒါဟုတ်တယ်ဟိုကချင်းလုံးဆရာတော်ဒါချုပ်ဆရာတော်ဒါပေမဲ့ဟိုကချုပ်ဆရာတော်ဒါကပါဝါဆရာတော်ဟောဟိုဦးစင်ကချင်းပွဲတွေဆက်တဲ့နေမှာချုပ်ကွက်တွေပါတယ်ဒီဦးစင်းကဒါချုပ်ွက်တွေမတုံနေဘူးသူကပါဝါစားပဲအမကတော့ကျွန်တော် 82 ပါ 82 မှာမြန်မာပြည်သက်တွေကြိတ်မြူးနေလားဆိုတော့ကြည့်ရမယ်เนาะကိုတရဲဒူးနဲ့မတင်ပြလိုက်မှတ်ကြည့်တင်ပြလိုက်တရဲပေါက်တယ်ကောင်းပါတယ်ခင်ဗျာကိုတရဲရဲ့မိုးချိုးဖွားကလည်းထန်းလျက်နဲ့ပါကာလို့မရဘူးခင်ဗျာเนาะလက်ပါတယ်ဟင်1 night 2 night 2 night 2 night ครับผม12 ต่อ 9 ครับ12 ต่อ 9 ครับเสิร์ฟเข้ากลางโดจินตรงลาดน้องชิ้นญาเนเตเบเนกามิยะโอ้โหกองลุงเนี่ยมีวาบิเอ้ตะแยกาโจเนี่ยกาปะไปมั้ยเนาะเอ้ดีบักก็กําลังพัดตาเนี่ยตุ่ยวาเดโยโกตะแยกาโจเนี่ยกะในเนี่ยมาป้ายไม่จ่อเบเนดีบักก็ชั้นอสองกําลังเนี่ยตุ่ยตัวเลยครับเนาะ83ยาวมิงลาบาไลน์แชร์นี่เนี่ยกูหยิบไปบ่าวครับกูเกมมาแล้วเลิกดากูเกมมาแล้วเลิกดาจ้องไอดอลอีเนาะกูออมโมโตกองโกเลตโตเยชิ้นกระดุတွေထဲမှာတစ်ချက်တော့แชร์ไปပါเนาะကျွန်တော်ရဲ့အညာတရပိလေးကိုเนาะကုညီပေးကြပါဦးဒါရှမ်းမြန်မာပွဲမလို့ပါတရဲစပွန်ဆာကိုမျိုးလားဟုတ်ပါတယ်ဒီပွဲကတော့ကျွန်တော်ဆရာကွီးမျိုးပဲပါလူကတော့ဥခင်ဆိုတာအလက်ကောင်းနဲ့တာဆန်အောက်ပိုင်ရှင်ကပါဝင်မှတ်ထားပါတယ်ဘောပဲကွာဘောပဲကွာတဲ့ကဲဥခင်ဆိုတာဥခင်ဆိုတာလက်ကောင်းဘောပဲတဲ့အေးလဲဒီဘက်လာဟေးဘွေးတို့ဟေးပိုင်လေးရောပိုင်လေးရောဟေး
ปเลยไปเลยไปเลยคู่นี้สมัยออฟหนุ่มๆก็คืออ๊อฟยากครับโอ้ตอนนี้แก่แล้วครับสวัสดีคุณสอนละสิทีบ่วยโอ้เนาะเมียนมาเซฟครับตะเยสปอนเซอร์ผิดตางวนอยู่ซะတော့ကျွန်တော်တို့อินเตอร์เนชั่นแนลไดอาร์ยังก็กุยမျိုးပဲဖြစ်ပါတယ်โอ้เนาะဟုတ်နိုင်ဖြစ်သွားပါပြီเนาะဒါနောင်ပွန်းရဲ့တဲ့ချင်းကိုเนาะပွန်းရဲ့တဲ့ချင်းကိုဟိုဘာနောင်ချင်းလွဲချော်စွာကန်သွားတာတွေ့ရတယ်ဗျမိသွားပြီမာတင်လာပြီနောင်ချင်းကန်ပြီကောင်းနေဗျဟာဟိုကမိသွားပြန်ပြီခင်ဗျာမဲတိုက်ပါမဲတိုက်ပါဒိုင်းကိုလှဲ့ခွက်တွေလှုပ်လို့မရပါဘူးเนาะရှယ်လိုက်ပြီเนาะတင်ပါဗျာပါဝါဦးစင်းဒါတော့ချင်းလုံးဆရာတော့ချင်းလုံးဆရာတော့เนาะချင်းလုံးဆရာတော့ဒါပါဝါဆရာတော့ဖြစ်ပါတယ်เนาะဟိုဘကဘိုကလေးကဆရာတော်ကတော့ဒါချုပ်ဆရာတော်ပါနှစ်ပါးလုံးကတော့ချင်းလုံးကိုအရင်ချင်းမြတ်လို့ကြားတဲ့ဆရာတော်တွေဖြစ်ပါတယ်။ဟောဖတိမင်းတို့ကောင်တွေအဲ့ဘက်ကဆရာကွင်းမျိုးဆရာကွင်းမျိုးနဲ့ဖတိတို့မင်းတို့အဲ့နာဖယ်ပေးတာငါပြီးရင်ရှမ်းမတွေကိုရိုက်ပြအောင်လေ။မင်းတို့ byte တွေကကွာနေတယ်၊ကွဲနေတယ်ပေါ့။ငါဒီမှာပရိသတ်ကိုရှမ်းမတွေကိုရိုက်ပြဖို့မင်းတို့ကွဲနေတော့ရှမ်းမတွေကိုရိုက်ပြလို့မရဘူးဖြစ်။လေဝါတာပေါ့ကွာ။အေးသူကအဲ့နာသွားကပ်ပြီးတော့ချောင်းနေတယ်ညှော်ခံတယ်ကြည့်ဦး။နောင်ချင်းကမ်းပြီ။ကောင်းပါလေခင်ဗျာ။အိုဟိုစပ်ချောချင်းချင်းလေခါ။ကိုဒီမမလာလေကိုဒီနိုင်ဟုတ်ပါအမှတ်ကတော့နိုင်ဟုတ်မှာဘယ်လိုအတိုင်းထုတ်တွေနဲ့ရမ်းသွားမလဲစောင့်ကြည့်ရမယ်ဟုတ်နိုင်ပါตาไม่เข้ามาครับเข้ามาได้เลยครับตาครับကောင်းပါပါပြန်ပြန်ကောက်တော်စစ်ဆံပါစစ်ဆံတော်ကောက်ပါခင်ဗျအမှတ်ကတော့စသုံးမှတ်ကိုမပါအေးအေးပါဟုတ်တယ်အဲ့မင်းဒီလိုရကြည့်လို့ဒီမှာမယ်အေးမှာမယ်အမေရှိတော့ချက်တည်းရလောမန်အေးမှာရပြင်ပေးလိုက်ပြီနှောင်းချင်းပတ်ထားတယ်ကောင်းပါနေဗျဦးလေးနဲ့ကလားနဲ့နေတဲ့ตาတို့ကိုတဲ့နှစ်နှစ်ခတ်ပေးပါလို့တဲ့မင်းနဲ့ငါနဲ့ตาတောင်းဆိုနေကြတယ်ချစ်သူမရှိတဲ့ဘဝတဲ့ပြောတော့ချစ်သူမရှိတဲ့ဘဝတဲ့ခလေးတောင်ရနေတဲ့လူကနှစ်တည်းဆိုရင်ခတ်ပေးပါမယ်လို့နှစ်နှစ်ကတော့မခတ်ရဲပါဘူးလို့ကြောက်ပါတယ်လို့နော်ကျွန်တော်တော့အိုက်တော်ရဲ့ခေါင်းကွက်တွေကိုမခံစားနိုင်လို့ပါအိုက်တော်ရဲ့ခေါင်းနော်အလဲကနေလဲခုံခုံပြီးတိုက်တာမြောက်ကလေးလိုပဲလိုင်းရှယ်လေးနဲ့ကူညီပေးအောင်လို့လေဝါတာပေါ့ချစ်သူမရှိတဲ့ဘဝ13.9ပါခင်ဗျ73မှတ်နော်ကိုမပါငေါချင်ကမ်းပြီခေါင်းနေဗျကန်ချက်ကတော့လန်ထွက်လိုက်တဲ့ရှန်ကျနေပါတယ်ကောက်တော်စစ်စံဖြစ်ပါတယ်အဲ့ဝါကိုမတ်တုံးမကြောပဲဝမ်းဝမ်းကိုမတ်နော်73မှာဖြစ်ပါတယ်တုံးမတုံးမကြောနေတဲ့တုံးမကြောနေဝမ်းဝမ်းနဲ့နာရနာရတုံးမတုံးမရတုံးရချစ်သူမရှိတဲ့ဘွားရေကြီးတို့အစင်ပြလာဗျအလင်းတန်းလေးတွေဘလို့တွေတစ်ချက်ပြောပြမချဘူးမချဘူးတဲ့ဗမာလိုပဲပဲပဲလို့တော့ဒါကမတော်တယ်မဲ့ညာကွင်းသူကရှမ်းညာကွင်းကလိုက်လွှင့်နေတဲ့ရှမ်းအိုက်ရှမ်းသူ့အတန်ကအလွတ်ရတယ်ငါလိုက်တွေပါလေပြေးထားတာဆိုတော့ดูอ่ะชั้นกวินนี่ชั้นญะกวินมาดูไล่ล้วนเอาช่องไล่ล้วนมาดูปันลินกวินอ่ะดูนำแม่จี้โลยောက်ล่ะแหละชั้นอ่ะပြောนะปันลินกวินโหเนาะยောက်พูจีนเนี่ยโซบิยောက်ล่ะบาดิชั้นอ่ะแหละเนาะไล่ล้วนฮะล่ะบากันเน่มัดจี้อ่ะเนาะถ้าเฉียนญัสีเนี่ยเซ่ได้ลงมาไอ้ลงอ่ะเนาะเนี่ยเซ่เท่าเนี่ยแหละเป็ดซี้นี่แหละครับเนี่ยตอนนี้จะลงยาวมากครับที่ลงใครจะลงต่อแล้วครับเจอไปโอ้เสือไปจัดลงแล้วครับฮะชั้นนี่ก็ก้าวล่ะมีตรงอ่ะบลูก็วันวันชั้นไหนก้าวไหนตัวไหนตัวยูโยโทรอ่ะตัวรู้ไม่จ๋าเว้ยชิงควินชิงพยาตีตัดดิตู้เว้นก้าวเลยดิลาเปลี่ยนเตียยูโยโทรอ่ะป่ะนะจ๊ะวันวันชั้นไหนก้าวไหนครับฟังเมนมาเซลครับเกเรอูเล่เลยฮะต่อขั้นเลยพี่ไอ้ไลท์เนี่ยนี่ถั่วถั่วတော့เบเนี่ยหาอูเล่တော့ลบพี่တော့ไอ้หลูอ่ะတော့လုံးမိတော့မယ်ချစ်သူမရှိတဲ့ဘဝလုံးမိတော့မယ်အဲ့ဒီသပင်းကိုလည်းရပါတယ်နော်။ဟောမကြမီအာစီတွေလည်းတောက်လို့ရပါတယ်။ဟုတ်ပါ။အဲ့လိုအိုင်းနဲ့မြေလို့အဲ့ဒီအက်ဒမင်ကိလောက်ခေါင်းကိလောက်ခေါင်းအောက်တော့13ຢາດောင်ກະໄດ້ຢາດောင်ກະໄດ້ဟောກະຂາຍအလေးပဲပြစ်ထားတယ်။ဟုတ်တယ်ဗျာ။တရေခေါင်းကမတန်မကောင်းပါနဲ့ခင်ဗျ။နော်ကန်ချက်ကလန်ထွက်လိုက်တဲ့ရှန်ချနေပါတယ်။စာထစ်ထစ်ว่ากว่าเสียเฮ้ยปู่ย่าจ๋าเต็มกองขึ้นเนี่ยเสียเนี่ย10 ต่อ13ครับติ๊ดๆว่าล่ะเสีย Wi-Fi เต็มไม่ไหวเว้ยเว้ยอ่ะเว้ยครับจัดเลยครับใช่ครับใช่ครับจริงเลยครับจัดเลยจัด10 ต่อ13ปู่เสียไปโคดีมาบ่แล้วแหละ
အမကတော့ဟုတ်ဝမ်းပါဘယ်သူတွေချုပ်လမ်းမလဲကြည့်ရမယ်ခင်ဗျာခြိုက်ခါဟုတ်ဝမ်းပါအေးမာတင်လိုက်ပြီကမ်းပြီကောင်းတယ်ဗျာနောင်ကျင်းရဲ့နော်ခလိုတပေါက်ကလည်းရှန်းရှန်းတော့ပါလိုင်းကြကြနေတယ်ဦးလေးရေဟုတ်တယ်ဗျာကျွန်တော်ဆရာဝိုင်ဖိုင်နဲ့လွှင့်လိုက်တာပါနော်နောက်ပွဲလေးကျရင်ကျွန်တော်ဖုံအောင်နဲ့ပဲပြန်လွှင့်ပေးပါမယ်နော်ကျွန်တော်ไลก์ก็จ่าๆว่าเลยจน Wi-Fi เนี่ยฉိတ်ชาโลบาเนาะสวัสดีครับน้องจิ้งครับสวัสดีครับน้าก็เนาะอเมยอย่างวิสินโซสินเพ็ญท่าก็เนาะน้องจิ้งมาဖြစ်ပြီးတော့เนาะဒီဘက်ကဒါအရက်ရှည်ရှည်နဲ့เนาะကျွန်တော်အဓိကပြချင်တာတော့ main ကလေးတွေပြချင်တာပါဒါအရက်ရှည်ရှည်နဲ့ညီလေးကတော့အရက်ရှည်နဲ့ညီလေးကတော့น้องပုံမှာဖြစ်ပါတယ်น้องပုံမှာဖြစ်ပါတယ်ရန်လဲလို့ရပါပြီပေါ့တယ်တရေဖွားလဲကြောက်ခမန်းလီလီပါပဲခင်ဗျာကျွန်တော်တို့ဒါကိုတရေရဲ့စိတ်ဆိုးဖွားနဲ့မိုးချိုဖွားပေါင်းပြီးမှเนาะပေါင်းထုတ်ပြီးမှအကြောင်းလှုပ်လာတဲ့ဖြစ်ပေါ်လာတဲ့ဖွားတစ်လုံးပဲဖြစ်ပါတယ်ကျွန်တော်အများပြုံးစီပါတယ်ခင်ဗျာမာတင်ပေးလိုက်ပြီရိုက်ပြီကောင်းတယ်ဗျာအိုဟိုအေးမနမကြီးကောင်းနေပွဲမှာတိုင်ယူတော့နေတော့ကျွန်တော်ကောင်းမှတက်မှာမလို့ကကျွန်တော်တို့ဒါတော့ရိုက်ပြီမအုပ်နေသေးတယ်ချင်းဆက်တက်ဖို့တစ်လုံးတောင်းလို့နေရတယ်လားWi-Fi ကားတယ် line မကောင်းတာပေါ့ဒေါ်သားလေးဟုတ်တယ်လို့မင်း Wi-Fi line မကောင်းဘူးရောက်ရေတာသန်အောက်ပိုင်ရင်နော် Wi-Fi line မကောင်းတာပေါ့ကွာငါဖုန်းကမင်းရမနေ့တနေ့ကမှအသိဝယ်ထားတာကွာဟဲ့မင်းဟာလေတရေနှစ်တောင်းပေးပါလားတစပိ open okay အဲ့ဆိုတော့ဖြစ်ဖို့များပါတယ်နော်ချစ်သူမရှိတဲ့ဘဝရေးဘယ်သူနဲ့ဆော့မယ်ဆိုတာကျွန်တော်ရဲ့ messenger နော်မပုံတစ်ချက်ပို့လာပေးပါကျွန်တော်ဆက်ပေးမယ်စပိ open ကဖြစ်ဖို့များပါတယ်အမှတ်တက်သွားပါပြီပွင့်ကိုရောက်ရှိသွားပါပြီကိုဒီမဘလာလေကိုဒီမကတော့ပွိုင်1ရောက်ရှိသွားပါပြီကျွန်တော်မြန်မာတွေကပွိုင်ချမ်းတွေက1ပါဘုံမာတင်လိုက်ပြီနောင်ချင်းကမ်းပြီကောင်းတယ်ဗျာကျောက်ခမန်းလီလီပါပဲခင်ဗျာကျောင်းပြန်မယ်နော်ကိုချီလေးနော်ကျတော်နဲ့အညာသားနဲ့အညာသားကဟိုနေ့ကကိုရခိုင်မနဲ့ဝန်ဝန်ခတ်သွားတဲ့အညာသားလားအတချက်ပြောပြီးနော်ဘိုက်တိုးတယ်ဗျာဒါနောင်ပုံရဲ့နော်စာပစ်ဘိုက်တိုးသွားပါလေဒါကျွန်တော်တို့ချင်းဝင်းကိုအဓိကလှုပ်ဆောင်ပေးနေတဲ့ ET ပဲဖြစ်ပါတယ်နော် online ဒါပုံနေပါလေသူပဲလှုပ်ပေးတာမဖြစ်ပါတယ်စီတောစီကမ်းလို့ပြောကေဘလောက်ကြီးလဲတဲ့ကျွန်တော်တို့ဒါတဲကြီးကတော့2200တဲ့ပါခုနကဘေးကြီးမြန်မာချင်းဆွဲတာက3400ဒီဖြစ်သွားပါတယ်เนาะအဲ့ဒါနဲ့ဆိုတော့ကျွန်တော်တို့ဒီပွဲကတော့အနည်းဆုံးတပွဲ5000 5000တော့ပေါက်ပါတယ်။ဟိုရှမ်းနဲ့တော့ဆွဲဘူးဗျကျွန်တော်တို့ဗမာချင်းချင်းညှိသွားတာပါเนาะကိုကျွန်တော်တို့ဗမာတွေကလည်းရှမ်းဆိုတော့သူတို့ကလည်းဆွဲလိုက်တာပေါ့เนาะ။မိသွားပြီဗျ။အဟိုးဘယ်တန်းဆိုပေးလဲညာဖွားလေးရတယ်ဗျာ။မိထားသေးတယ်။မာတင်လိုက်ပြီအမြန်ကမ်းပြီ။အိုးနှိမ့်သွားတဲ့အတွက်နောင်ချင်းเนาะညာနဲ့လှမ်းတို့တာဗျာ။ကျွန်တော်တို့ကြော်တက်တို့နဲ့ခတ်တဲ့အညာသားတွေဆိုတော့ဗါစူဖန်ကအညာသားကိုပြောတာလားအရက်ရှိရှိနဲ့လေချုပ်ထိုးတဲ့ကောင်လေအဲ့ကောင်ကိုပြောတာလားမဟုတ်လေကိုပြောနေတာကြားတယ်ဗျာကျွန်တော်ရဲ့ messenger မှာအကိုဟိုပုံလေးပို့ထားပြီနော်ကျွန်တော်ပြီးရင်ကိုတရက်ကိုပြပြီးတော့ဘလို့ဆော့မယ်ဆိုတော့ကျွန်တော်ဆက်ပေးမယ်နော်ရောင်းပြီးတော့ချိခါရအောင်အဲ့တော့မပြင်ဘူးလိုက်လို့ရတာဒါပင်မယ်နေရလဲပူတယ်ညောင်းလာညောင်းခါးတွေမှာနာတယ်ဗျ3308ခြေတန်းညမငွယ်ဒီနေ့ခြေမင်းမင်းရဲ့ခြေတန်းမင်းခါးတွေမှာနာတယ်တို့ဒါပြထိုးတာပြီနံပါတ်မာတာပြီနောက်ချင်းအလှပြပြီခင်ဗျာကောင်းတယ်ခင်ဗျာဒီဝါလာရတော့ကျွန်တော်တို့ဒီလိုလှကွက်ပြကွက်တွေကတော့ကျွန်တော်တို့เนาะတင်စာဝင်းကြော်တို့เนาะဟိုဘယ်လိုပြောမမတင်စာတို့မမနန်းစုတို့တော့မမီတဲ့အကွက်တွေပါခင်ဗျာเอากลางอย่างนี้สบายดีครับภาษาพี่เลยจะได้เนาะเอ้ยโหบินนี่เลยเองสวัสดีกองบินบ่าวพี่กะละบ่าวคู่อ่ะคู่มากลัสซีนนี่เพียบด้วยแล้วเราโอเปนบวยจ้ะเราดูไม่ซ่อเยบ่าวเนาะกินกะละซ่อมาโอเคป่ะ14ต่อ11ครับเราเห็นเนาะจีบาเนี่ยเราพุ่งแน่มาจิรอแม้มาดีใจจิรอจ้ะเราจิจีเลยเนาะโอเคได้อเล่จ้ะลีเปลี่ยนเลยเนาะကြည်ကြည်ကြည်ရဲ့လို့ဟုတ်ကဲ့ 1 point ဟာလာတောက်ကလာကဖန်စနုတ်ယူ 1 point တော့ဟုတ်လားကိုကြီးမာထဲစနုတ်ကြိုက်မာလင်းစနုတ်ကြိုက်မာတင်ပြလိုက်ပြီကိုတရေပောက်ပြီ
กองมาเลยพี่ดาน้องน้องจีเนี่ยเนาะจนเราจะชนะนะครับตรงนี้ด้วยนะนี่เนี่ยแอดมินออฟบางทีหรือเปล่าครับไม่ใช่ครับผมแอดมินออฟบางทีครับโยนี่นะเนี่ยแต่เนี่ยจนเราเฉยๆอ่ะโยนี่แหละโยนี่ลีดังแห่เนี่ยโยล่ะบ่ครับบ่วูหลุนี่มาลีดะพอပြောได้เฉยตุบัวด้วยเปาะซုံးมาหลุนะแกจนเราเสียไปจิกกันไล่တော့เนาะดีเฉยเนี่ยတော့ดาတော့อลุตบอตะกูอ่ะลุชาเนี่ยดาဆိုတော့เนาะအဲ့ဒါချစ်တာအဲ့ဒါကြောင့်ကျွန်တော်ဆင်မြားနဲ့အများနဲ့လောက်နေတယ်ဝင်မရောခွေကြီးမဲလေးတိမပါလို့ချစ်ကိုဘောဒီရေဘယ်ကွင်းမှာရောက်နေလဲလို့ကိုချစ်ကိုနော်လူကြောက်ကေမတ်ဆစ်စေးရမင်္ဂလာပါဗျာမြန်မာဆိုနောက်ကိုလှန်ထိုးထားတယ်ဗျာအမတင်ပေးလိုက်ပြီအိုးလေညာဘောပုတ်သွားတယ်ဗျာပါပြီပြန်မိထားတယ်ညာနဲ့တင်ပြီးတော့ပါပါပြီပြီးသွားပြီကိုယ်ဆိုလို့ကိုဆိုရင်တော့ဆရာဖေးဖေးကိုရှမ်းမာလေးကြိုက်ပြအများကြီးရောက်တယ်ကျော်လို့ဒါတော့ရှုံးနေသွားပါပြီကဲဒီချိန်မှာဆိုတော့ဒါနောင်ချင်းလို့ပဲဖြစ်ပါလေဒါကတော့မှတ်ကြည့်ပဲဖြစ်ပါလေနိုင်သွားလို့နော်မနိုင်တခုရှမ်းနေကိုနိုင်သွားလို့ပြောနေတာပါလို့မနိုင်တခုရှမ်းနေကိုနိုင်သွားလို့ပြောနေတာပါနော်ဒါတော့ရှမ်းနေပါတော့ကျွန်တော်မှရှမ်းမာလေးကိုဆွဲပြပါမယ်ကျွန်တော်ရဲ့ချင်းပြိတ္တတွေနော်ဒါတော့နောင်ချင်းရဲ့